မင်္ဂလာပါဒီနေ့ဘုန်းကြီးကဆွံ့လွေးရင်လည်းအကြောင်းများကတော့ဗမာရိအကြောင်းတစ်စီတစ်ဆောင်။အိုးဗမာရိကမွန်ဂိုလွိုက်မွန်ဂိုလီစင်တဲ့လမ်းတလုံးလုံးဒီဘက်မြန်မာကုန်းကြီးမြင့်ကုန်းကနေတဆင့်တရုတ်ပြည်မှာနေပေါင်းလေးတောင်လုံးနေဘူးတယ်ဆိုလာပဲကော။အဲ့ဒီအနေနဲ့တဆင့်တစ်ဖြည်းဖြည်းနေပုံလေးတောင်ဘေးမှနေလဲဆိုတော့တိုပီမှာနေပုံများကနေထိုင်ခဲ့တယ်နောက်ကြမှာဒီကန်စုဒီလာရဲ့ဆုံးမြောင်းဒီလာတော့အဲ့တိုပီမှာနေခိုင်ကြွပြော့သူမျိုးချင်းချင်းတိုက်ကြခိုက်ပြအဲ့ဒါနဲ့ဗမာလီလဲတဖြည်းဖြည်းရွှေပြောင်းလာတာယူလန်နေကနေတဆင့်ကြောက်ခဲ့ပဲကိုကူးပြောင်းလာဆုလာပဲကွာဒီကူးပြောင်းလာတဲ့ခါကျတော့ဗမာလီအရင်ဒီပုံမြသွားကြဲကွာပြူတို့ကန်ညာတို့ဆက်တို့နာခတို့ဗမာလီမှာနေထိုင်ကြလိုက်တယ်ဟိအဲပြူအကြောင်းပြောရင်တော့ပြူရဲ့သူတို့နိုင်ငံတော်ကြီးကဒီဗမာပြည်မှာလာခင်ကြဲကွာသူတို့ကရှိတယ်လေကွာအဲ့ဒါသူတို့ကရာစုနှစ်ပေါင်းများစွာဗမာပြည်တစ်ဆယ်ရာစုနှစ်မှာဗမာပြည်ရောက်တော့လဲအဲ့ဒီမှာတိုင်းရှိရာစုနှစ်လောက်ကြဲကွာဒီသူတို့ရဲ့နိုင်ငံတော်ကြီးပြူရီရဲ့နိုင်ငံတော်ကြီးကတကောင်းလို့ဟယ်လင်းလို့ပီတနိုလို့လေကစ်တရားလို့တကောင်းလို့တကောင်းပဲဟယ်လင်းရတော့ဝက်လက်ပေါ့ကွာနောက်တစ်ခါကျတော့မခွေးမှာရှိတဲ့နော်ပီတနိုရဲ့ဟိုဘက်ကပြီးမှာရှိတဲ့လေကစ်တရားရဲ့အဲ့ဒီနမီတွေကိုသူတို့ပိုင်ဆိုးဘရခကျတော့နေပုံရတော့ဒီပြူမင်းဆက်ချုပ်ခဲ့လေကွာအဲ့ဒီနောက်ပိုင်းနိုင်ချက်ဆိုတဲ့တည်ပြီးဝင်ရောက်လို့ခဏနိုင်ချက်ဒီကတည်ပြီးမှကြီးစိုးလာတော့ခါချလာသူတို့ကဒီအနိနာရှိတဲ့ဒီဘရေဇစ်နိုင်ငံတွေကိုတိုက်ခိုက်လေရှိတယ်အဲ့ဒီအလူတိုက်ခိုက်တဲ့အတွက်ကြောင့်ဘူးပြူနိုင်ငံကြီးလည်းပျက်စီးသွားတယ်အဲ့ဒီပြူတွေကရင်ကျင်းမှုကလည်းခုရှိကြီးခင်ရဲပေါ်အပြူရင်ကျင်းမှုရှိခဲ့တယ်ကွာ။နောက်ဘာသာရေးလို့ဘာသာရေးလည်းဘုလိုဘာသာလက်ခံနေဆိုလာပဲကွာ။နောက်တစ်ခါကျတော့ဒီဂီတာအဖွဲ့ပြူဂီတာအဖွဲ့ကတိပီမှာသွားပြောခဲ့တာအဲ့တော့ရတိမှုပြောခဲ့တယ်အခန့်ဖြုတ်ပြီးလိတယ်ဆိုလာပဲကွာ။အဲ့ဒီမှာတိရွတ်တော့တိရွတ်အမကြီးကအဲ့ဒီအကြောင်းဗမာပြည်ပြူရီလာရောက်ပြန်ခကြတော့ဒီတိဂီတာဖွဲ့လာရောက်တဲ့အကြောင်းသူ့ရဲ့မှတ်တမ်းမှာညှိထောက်ဆူလာပဲကွာနောက်တစ်ခါဒီပြူရီကအိန္ဒိယနဲ့လည်းဆက်သွယ်ရှိတော့ဘုရားဘောတော့နောက်တစ်ခါရွှေပရင်းငွေပရင်းနေလဲလုတ်ခဲ့ကြလေသူရဲ့ကြောက်ကြလေလက်ရှိတယ်ဗမာပြည်လမ်းမကြလို့ဖတ်တယ်လို့ဗမာဒီမြောက်လီကြောက်ကြဆိုရင်လားပြူရဲ့ကိုင်းပြူရဲ့မွန်ရဲ့ပါလီရဲ့ဗမာရဲ့လေးခုရေးထားတယ်လေအဲ့တော့ပြူစာကြောက်ဖတ်တယ်မွန်စာကြောက်ဖတ်လို့ရတယ်မလို့ပါလီတို့အဲ့ဒီလိုပဲဒီဗမာတွေကညောက်မှရောက်တော့တော့အဲ့ဒါသူတို့နိုင်ငံကြီးကပြူနိုင်ငံကြီးကပျက်စီးသွားတယ်ပျက်စီးသွားပြီးတော့ကျတော့ဒီဗမာပြည်ကနေကျုပ်စီဒီတန်းနေဆေးမြောင်းလေးလက်အဲ့ရှိရခင်ကတော့ဆေးမြောင်းလေးလက်ကျတော့သေပြူရလုခဲ့အဲ့ဒီရနေမစ်တာနဲ့ပခန်းတိသူတို့တူးချက်လာတော့ပခန်းနေပြီးတော့ဤထူတော်မှာဘုရဘလာကိုဒီကျခင်ကလေးကပြူရစီပြူလို့မုံလို့စီရနေဘုရောဇာကိုလက်ခံရရှိပြီးတော့ကြတော့
ဒီဘာသာရေးကိုပြရားကြံကန်လေးကိုဒီဆုတ်တယ်အဲ့နော်တာမင်းလက်ထက်တယ်ကွာအဲ့လိုနော်တာမင်းလက်ထက်ပါလေတပြေးပြေးဘာမှပြည့်ပထမအင်ပါယာကြီးပေါ့ကွာရလူမျိုးအဲ့ဒီနောက်ဗမာအင်ပါယာကြီးကပကံပြီးတော့နောက်ပါလဲဆိုရင်တောင်မူတောင်မူမှာလဲတပင်ရွှေထီလူပြင်းနောင်လို့အဲ့ဒီတည်းကနေသူလိုလဲစစ်ပြင်းနေပေါ့ကွာအဲ့တော့ယူရီယာကိုလော့တိုက်ထိုင်နိုင်ငံလေးဒီရွှေပရင်းဝေပရင်းအတက်ပညာအဲ့ဒီလူဒီအတက်ပညာတွေလို့ခေါ်ပေါ်ခေါ်ကြလာမမပြီးကိုခေါ်ခေါ်ရခေါ်လာကြလေကွာအဲ့တိုက်တဲ့အချိန်ကဘုံလို့ကရင်လို့ဗမာလို့သူပုံပလို့ကြာခေါ်တော့လေလို့သိရတယ်ဒီကက်ခပုကူရပြောကြရအောင်အဲ့ဒီလူပဲအဲ့တော့မုံရင်ကျင်းမှုရစရင်ဘုရားစီရနေအမှုပညာလို့ဘာသာရေးလို့နောက်တစ်ခါကျတော့ဒီရွှေတွေငွေတွေလုံနေတယ်အခြားအတတ်ပညာတွေကိုယူရီယာစီရနေတင်ယူခဲ့တင်ယူကြတော့ပေါ့ကွာအဲ့တော့ဒီဗမာပြည်မှာလည်းဒီတောင်ကုန်းဒေသမှာလည်းထိုင်းနေအများကြီးပေါ့အဲ့တော့လူမျိုးတွေအနေဖြင့်ခေါ်လာတာဟုတ်တော့တခါလောင်မင်းတရားကြီးလက်ထက်ကြပြန်လို့လဲဒီထိုင်းနဲ့သောဘရယူလျာတူစင်မဲတော့ယူတရားသောဘရတိုက်လိုက်သေးတယ်လေတိုက်လိုက်ဘရခကြတော့ပညာသေးတယ်ခေါ်လာခေါ်လာဘရခကြတော့ဘာမှမပြီးမှရှေ့ညာရက်တိသံခေါ်ဘရခကြတော့ဒီစကိုင်းတို့မန္တလေးတို့အဲ့ဒီဒေတာတွေမှာနေရာရောပြီဘရနေစီတယ်၎င်းအပြင်မရပူရလို့မနစ်ပူရလို့အာစံလူတက်ခိုင်ဘရကကြတော့အဲ့ဒီလူတွေခေါ်လာပြန်ရပေါ့ခေါ်လာရောလူမျိုးကိုစုံးနေပဲအဲ့ဒီကသေးတွေလည်းရပ်လာတော့သူတို့စီရတဲ့တပ်ပညာဒီနိုင်ငံတော်ကြီးတို့လေအောင်ဆိုရင်အတက်ပညာအသိပညာတွေကျောင်းပါမယ်ဆိုတော့အဲ့ဒီအနီးနားကဒီတိုင်းပြည်တွေကနေအကုန်လုံးခေါ်လာကြတယ်ကွာအဲ့လိုခက်ကွာအဲ့တော့ဗမာဒီကလူမျိုးကိုစုံနေရောအဲ့ဒီကစဲတွေလည်းပိုင်းရဲ့ပြူတွေကကိုလုံးကပြူတို့ကန့်ညာလို့သက်လို့လည်းပိုင်းရှိရဲ့နောက်တစ်ခါဆောင်းဆောင်းရှိရှိစချုံလိကြတော့ဗမာပြည်အစ်စ်တက်အင်္ဂလိပ်ကအနာသိင့်တယ်ပြီးတော့ကြတော့အင်္ဂလိပ်ကသိပင်္ဂလိပ်တို့ကြောင့်ဗမာပြည်လေဒီအင်္ဂလိပ်ကျုံတော့ကကွန်လိုနီကိုလိုနီဘုကရက်တော့ဟိအဲ့တော့နေပေါ့တရားအစောတွင်ဒီအင်္ဂလိပ်ဥက္ကဋ္ဌအဲ့တော့ဒီဗမာနိုင်ငံဒီမှာလေလူတွေရပမာလူသာဆိုရလေဒီမျိုးကိုသုံးနေရပဲကောအဲ့ဒီပေါ်လူကြီးစီလက်ရှိရလူကြီးလက်ရောက်လာကလာကြီးနေရောနောက်တစ်ခါကျတော့မွတ်စလင်နေရောလျှုပ်နေရောသုံးနေပဲအဲ့ဒီဝိညာဉ်ကကျတော့နေကြတယ်ကွာအဲ့ပြူတွေလက်ရှိနောက်တရင်မှာဒီရှမ်းလို့မြန်မာလို့ရှမ်းလို့ကရင်လို့ကချင်လို့ရခိုင်လို့ကရင်လီလို့အဲ့ဒီဒေသမှာဗမာလိနယ်လေအကုန်ရုံတော့ဘောခါကျတော့ဒီပြည်မှာကျတော့ဗမာဆိုရဟာဗမာငါလူသားဆိုရဆိုရလေလူမျိုးကိုစုံနေပဲကောအင်္ဂလိပ်ကပြောရင်လက်ရှိသုံးနေတယ်အဲ့တော့ဒီဒီကိန်းနိုင်ငံကျတော့ဗမာစစ်စစ်ကဒီဗမာကြီးကိုမျိုးရှိဆိုလိုပဲကအဲ့ဗမာကြီးကိုမျိုးမှာ
ဗမာစစ်စစ်ကလုပ်ဝဲလို့နောက်တစ်ခါကြတော့ပိတ်တော့ဗမာလူမျိုးတဝဲလူမျိုးနောက်တစ်ခါကြတော့ပိတ်လူမျိုးကနတ်အဲ့ဒီဗမာတရားနေအဲ့ဒီလူဝဲဟာလူတွေရလဲဒီဗမာပြည်လူတွေကိုပကံကလူဆိုပြောခါကြလာပကံလားပကံပီလားလေဆိုပြောခါကြလာပြောလို့ရှိကြတယ်ယခုလေးအတိုင်းဟိုးယခင်ငယ်ကအဲသူတို့ကသူတို့ကလည်းဗမာနဲ့ဗမာပဲဒါပေမဲ့လို့သူတို့ကဗမာရှိကြတယ်ဗမာလေဒီအခုခုဗမာပြည်မှာရှိတယ်ဗမာလေကျတော့မြို့ဆက်လူလူမျိုးတွေစုံနေပဲစက်နေဘုခါကျတော့ဒီဘဂူဒီလာမရှိတဲ့ဗမာရတမျိုးအီဟိုရီမရှိတဲ့ဗမာရတမျိုးနောက်တစ်ခါမကွေးတို့ပြည်တို့ပြည်လေးသားမှာစင်လာပြူနဲ့ဗမာနဲ့ဆက်တဲ့ဟာဒီပေါ့ကွာမကွေးလည်းသူလူပဲပြူနဲ့ဗမာဆက်နောက်တစ်ခါကျတော့ဝလက်လို့ဒီလမှာလဲခလင်းကြီးမှာလဲဗမာနဲ့ပြူနဲ့သူနည်းသူသာပဲအဲ့ဒီမှာရှိတဲ့ဒီပေါ်တူဂီဒီလို့သူနည်းပဲရှမ်းနေလို့ထိုင်းနေလို့အဲ့အမျိုးမျိုးစပ်လို့ခေါ်ကြဗမာပြည်လားအေးသူတို့သူသမ်းလည်းကွာအဲ့ဗမာလေးကတော်ပြားပြီဖြစ်တော့ကြောင့်မို့ဗမာတင်းနေတယ်တင်းနေတဲ့ဗမာလူသားပြောတယ်ရုပ်ကမတူကြမှာလေလေဟုတ်ကြပဲကွာနောက်ကရှင်ဘူးလို့ဦးအောင်စရရဲ့ရှင်ဘူးအမျိုးလွယ်လေလေသူအောက်ကဒီပြည့်ဗမာနဲ့မတူပြန်ဘူးကွာဘဘောဗမာနဲ့အဲ့ဒါကြတော့လေဒီပြည့်နောင်လို့ဒမင်းရှိသီးလို့လွယ်လေဆိုင်နေဆိုင်နေလပါရဲ့ကွာအဲ့လိုမျိုးရုပ်စံအဲ့ဒါအပြင်ကစားလို့အဲ့ကြလို့ဟိုအချက်ပိုင်းတော့ဗမာလူကခေါ်တဲ့ဆန်းနဲ့ဗမာလေးစက်နေတဲ့ခါလေးအဲ့ဒီနောက်တစ်ခါကြလို့ကလေးတို့မှလည်းကလေးတို့ခုံမလဲလို့အဲ့ဒီမှာကြလဲရှမ်းနေနောက်တစ်ခါကြလို့ကန့်ရလို့လက်တော့အဲ့ဒါလည်းရှိရခိုင်ဒေသလည်းဗမာရီလေရခိုင်ပြည်လူရီလေဒီဗမာပြည်လာနေကြအဲ့တော့ရခိုင်နဲ့ဗမာနဲ့ရိုးစပ်ဆုံးပြန်ရောက်တော့အဲ့တော့ဒီဗမာပြည်မှာမရှိတဲ့ဗမာတွေကဗမာလူသားဆိုရတယ်ဗမာအစ်စ်မဟုတ်တော့ဘူးဟေးမြေပေါ်တန်းထုတ်နေလေတဲ့ကြောင့်တစီတစံပြောရင်လည်းညီကုန်ချစ်ပါလေခင်ဗျာတော်ပါ့မယ်